မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဖျားသခင်ရဲ့ကျေးဇူးတော်ကိုရှေ့ဦးစွာချီးမွမ်းပါတယ်ကျေးဇူးတော်ကြောင့်ကျွန်တော်တို့2021ခုနှစ်ဩဂတ်လ9ရက်နေ့ထိရောက်ရှိလာပါပြီနေ့ရက်စင်တိုင်းကြည့်ရှုခွန်အားယူသောသူများကျမ်းမာခြင်းငြိမ်သက်ခြင်းစိတ်တော်ကကင်းဝေးခြင်းသခင်ယေရှုခရစ်တော်ထံတော်ပါမှကျေးဇူးတော်နဲ့ကောင်းကြီးမင်္ဂလာတက်ရောက်ပါစေလို့ရှေ့ဦးစွာဆုတောင်းမြတ်တာပူဇော်သလိုဒီကနေ့နှုတ်ကပတ်တော်အတွက်ဆက်ကဆုတောင်းကြပါစို့အဖဖျားကျေးဇူးတင်ပါတယ်လောကရဲ့ဖိစီးမှုယောဂရဲ့နှိပ်စက်မှုတို့သည်မြန်မာပြည်နဲ့ကမ္ဘာတလွှားမှာရှိပေမဲ့နှုတ်ကပတ်တော်ရဲ့သက်သာခြင်းနဲ့ငြိမ်သက်ခြင်းဟာပိုကြီးကြောင်းကိုရောနှုတ်ကပတ်တော်နဲ့နေ့စဉ်သက်သေထူနေသလိုကိုရောနာမဘုန်းကြီးပါစေဒီကနေ့လဲကြားရမယ့်တရားစကားတိဆောက်ဆရာဖြစ်စေပါကျွန်တော်ပြောတာထက်ကိုရောပြောခြင်းဖြစ်စေပါကြည့်ရှုသူအားလုံးတို့ခွန်အားနဲ့တကွစိတ်သက်သာမှုနဲ့တကွနှုတ်ကပတ်တော်ရဲ့နှနှဲခြင်းစီနှလုံးသားမှာအမြင့်ဆွဲစေပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါတယ်ဖျားအာမင်ဖျားသခင်ရဲ့ကျေးဇူးတော်ကိုရှေ့ဦးစွာချီးမွမ်းပါတယ်ဒီကနေ့ကျွန်တော်တို့ prophet အေလိယနဲ့အေလိရှေပြုလုပ်ခဲ့တဲ့နမိတ်လက္ခဏာတွေကျွန်တော်လေ့လာနေပါတယ်အဲ့ဒီလေ့လာနေတဲ့အထဲမှာ prophet အေလိယကနမိတ်လက္ခဏာ9ခုပြုလုပ်ခဲ့တယ်အေလိရှေကတော့14ခု prophet အေလိရှေက14ခုပြုလုပ်ခဲ့ပါတယ်အဲ့ဒီ prophet အေလိယပြုလုပ်တဲ့နမိတ်လက္ခဏာ9ခုမှာကျွန်တော်ဒီကနေ့နံပါတ်5ခုမြောက်ကိုလေ့လာမှာဖြစ်ပါတယ်နံပါတ်1ပထမတစ်ခုကတော့ဣသရေလပြည်မှာမိုးခေါင်မယ်ဟုကြိုပြောတဲ့အတိုင်းဖြစ်တယ်နံပါတ်2ကတော့ဇာရိတမြို့ရဲ့မုတ်ဆိုးမရဲ့သားငယ်ကိုအသက်ပြန်ရှင်စေခဲ့တယ်နံပါတ်3ကတော့ကောင်းကင်ဘုံကနေမီးကြအောင်ကာရမေလတောင်မှာဆုတောင်းတဲ့အတိုင်းဖျားဖြစ်စေတယ်နံပါတ်4ကတော့မိုးပြန်ရွာဖို့ဆုတောင်းတဲ့အတိုင်းမိုးပြန်ရွာစေတယ်ဒီကနေ့ကျွန်တော်နံပါတ်5ကတော့နာဘုတ်သေဆုံးခြင်းအတွက်အာဟမင်းနဲ့ယေဇဗေလအာကျူတင် prophet ပြုခြင်းကျမ်းစာထဲမှာနာဘုတ်ဆိုတဲ့လူတစ်ယောက်ကိုဒီရှမယင်အာဟမင်းနဲ့သူ့ရဲ့မိန်းမယေဇဗေလမတရားသတ်ခဲ့အဲ့တော့သူတို့မတရားသတ်တဲ့အခါမှာဖယားကလည်းဒီအာဟမင်းနဲ့ယေဇဗေလကိုသေတဲ့အခါပြင်းထန်စွာခံစားပြီးမှသေစေတယ်ဒီရနဲ့ပတ်သက်ပြီး prophet အေလိယအဖြစ်ဖယားကအာဟမင်းကိုကြိုပြောတယ်အဲ့ဒါကိုကျွန်တော်ဒီနေ့ညနေလေ့လာမှာဖြစ်တယ်ဓမ္မညာဆိုရင်တတိယကြောင့်ခန်းကြီး21အငယ်21ကနေ26ထိဖတ်ရင်ဒီအကြောင်းအရာနဲ့ဒီဇလန်းကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ကဲတော့ကျမ်းစာထဲမှာနာဘုတ်ဆိုတဲ့ပုဂ္ဂိုလ်ကသူကယေဇယေလမြို့မှာရှိပါတယ်ဒီအာဟမင်းကြီးကလည်းဒီရှမာရိမြို့ရဲ့ယေဇယေလမှာသူကနန်းထိုင်တယ်ဒီရှမာရိမြို့ကိုသူအုပ်ချုပ်တယ်ယေဇယေလမြို့မှာသူနန်းထိုင်တယ်အဲ့တော့ဒီအာဟမင်းရဲ့နန်းတော်ရဲ့ဘေးမှာနာဘုတ်ဆိုတဲ့သူရဲ့စပည့်ဥယျာဉ်ရှိပါတယ်အဲ့တော့နာဘုတ်ဆိုတာအရင်ပြောကြတယ်နာဘုတ်ဆိုတဲ့နာမည်ရဲ့အဓိပ္ပာယ်သစ်သီးများလို့အဓိပ္ပာယ်ရနာဘုတ်ဆိုတဲ့အဓိပ္ပာယ်ကသစ်သီးများအာဟမင်းဆိုတဲ့အဓိပ္ပာယ်အာဟတ်ဆိုတဲ့အဓိပ္ပာယ်ကအဖေရဲ့ညီလို့အဓိပ္ပာယ်ရတယ်ပြောချင်တယ်နာဘုတ်ဆိုတဲ့အဓိပ္ပာယ်ကသစ်သီးများလို့အဓိပ္ပာယ်ရတယ်အာဟတ်ဆိုတဲ့အဓိပ္ပာယ်ကအဖေရဲ့ညီလို့အဓိပ္ပာယ်ရအဖေညီဆိုတော့ဦးလေးလို့အဓိပ္ပာယ်ရအာဟတ်ရဲ့အဓိပ္ပာယ်ဘာလဲလဲဦးလေးလို့အဓိပ္ပာယ်ရအဲ့တော့အခုလေဒီနာဘုတ်ရဲ့စပည့်ဥယျာဉ်ကိုအာဟတ်ကသူလိုချင်တော့သွားတောင်းဝယ်တော့နာဘုတ်ကပြောတယ်အရှင်မင်းကြီးတဲ့ကျွန်တော်ရဲ့စပည့်ဥယျာဉ်ကအရှင်ရဲ့နန်းတော်ဘေးမှာရှိတာတော့မှန်ပေမဲ့ကျွန်တော်ဘိုးဘွားပိုင်လေးဖို့လို့ကျွန်တော်မယောင်းပြရစီနဲ့အာဟတ်မှာသူ့မှာရွှေတွေငွေတွေစီးစိမ်တွေမြေတွေအများကြီးရှိတယ်ဒီပမဟုတ်တဲ့နာဘုတ်ရဲ့စပည့်ဥယျာဉ်မရမလားဆိုစားမဝင်အိတ်မပြောတွေဖြစ်ဒီနေ့လောကကြီးမှာအာဟတ်လို့နှလုံးသားမရှိဘူးလိုပါတယ်ကိုယ်အိမ်မှာပစံလည်းရှိစားစရာလည်းရှိစီးစိမ်တွေလည်းရှိပြီးဒီစင်းရဲသားရဲ့မြေကြီးကိုမရအောင်အာရမသိမ့်ပိုက်ဘလောက်ဆိုးတဲ့ဘယံလဲအာဟတ်ဆိုသူ့မှာလည်းအများကြီးရှိတာပဲမြေကြီးလည်းအများကြီးရှိတယ်အဲ့နာဘုတ်ရဲ့မြေကြီးမရရင်သူသေတော့မယ်တော့ဒီကနေ့အာဟတ်ရဲ့နှလုံးသားမျိုးမဖြစ်ဖို့လိုတယ်အာဟတ်ရဲ့နှလုံးသားဆိုစိုးညစ်တဲ့နှလုံးသားသူများရှိရမတရားလိုခြင်းနဲ့မတရားသိမ့်ပိုက်ခြင်းနဲ့ကိုယ်မှာရှိတဲ့အရာနဲ့မယောင်ရဲတတ်ဘူးအဲ့ဒါအာဟတ်နှလုံးသားပဲဒီနေ့ချစ်တော်ညီကိုမောင်မဒါခါလေးလောကမှာဘုရားကသင်ကိုထားတာရှိတဲ့အရာနဲ့ရောင်ရဲတတ်ဖို့လိုတယ်မိတ်ဆွေသင်မှာရှိတဲ့အရာနဲ့ဘုရားရဲ့ကျေးဇူးတော်လုံလောက်တယ်မိတ်ဆွေ
The Kani go machine, ya, you had to me a sheet and Nama machines were at the Nalona, na, aha, and Nalona of Shatoy. She need a yago, Payao, Jesu Mateme, a chaya, Mabia, Malalu, Payao, a pity, no, and a general ahan, Nalona of Shatoy. Two machine in a Bayamia, seizing leg, Mako Makana on she. Swingway Oxa, Miji, a Miaishi. And a Bama hope that I do none of you, and now both of you, my Yamaga Lujan, well, sorry, like the I say, my Nabuga, my young so and ha, I'm of your someone if you do me, my Jizabila, so think sorry. Think sorry, not just I remember that Jizabila, a poem. I am sorry. Eddie Jizabila, Balu the Laser, Theoja Ahago, your Hashim of Blue, aim of your someone, Chile. And Nabu is we and Amayalu. Ah, Loire. Shen Chachayang, Jamal women. Chacheme, I Nabu Suredu, Eddie Jizabila, Sure, I have Minji and Mima. Nabu have Payaki on Sogare, Bayin Sogare, Mariara, Lobare Subi. Adama Luri, Covido, no some choken and Jetta Blake. There's see him like at the top light. Mubian took with a choken and Jetta Blake. Tapi Nabu, the other Relan Jow, Aha go to Mima Jizabila, Bure. Aha, Totai Nido. Eddie Nabu, Atuia, Piashima, on. Down in Loga Yima Chado Mesui Lu ora ta Atui ora, think Joe said go. Georgian Lu ora ta Atui ora, think Joe. Aha mena tu Mayma, the Nabu, so they say thou Mariada like. Eddie Nabu ye Atuia on it. Down in Logama, Atui or is a chance of a sheet. Gojan can you leave Pachi? Atui ore at Antachar. Kaina Sure Akua, Avila Sure new Mariada like. Avila Tidoavi. Avila Beshini Beriadu Jumadu Tataina Mahabu. I mean Tiduane Avila Atuia Piashi or Paya Kaina Siena. Akula na Boga Tiduavi. To the other Jide Shini Navi Tataina Mabu. To Atui ora Paya Chavi I. Ahane Jizabila, Balusi and the lay. Autoya Kani Nasate, Nasatigan in a such a Maratuya. Any CNA Jaw proper Elian and Jubura. Era Elia and Namangana Milakana. The Ahamene Jizabila, Baluthi, Elia, Judi, Udubiola, Paya do Jupobia. As the young Habujan Milakana. Down in Loga Yima. Balu or Machare, Ayari Shibi, Atui or in Piachar. The Kalia, Ludi, Mumu or Ha, Machaula, and Piachar. The Chadonico Mama, Matayamu, Mianeka, or hit them Piachar. The Piaga, a chain time looked at Ahan Jizabila, Chachemalo, Chachemalo. Through Nabogo, Tapi Miamjagema Piaci. Down the other king, I see Sanature. Down in Piasi and then Nigo Generuga, Samuel. Piaca de Yari, just Pawman. Mariajan de Yajan Alo and Dushima land how to do. Down in Chadonigo Mama, go out the Yado to Chefulu. Mariano to Loda, Mariajan on TV, go right Mariano to Mafimi Wulu. Just up your Mariano to Sudan and Pianam. The Yado to Sudan and Nanyam. The General super down and go right the Yado to Shayla. Senza Piaca Machagari, Mariamu, low beat or down and Lebia Namatown. Eddie Athon, as your share, Pia Lubjor. Down in a general sit down and Piana town, which are of him, the Yado move you. Akule Gigi, the Naboka, Matayata Kanaya, the Duor, down Janama Duor, Avila Duor, Nabu Duor. Duor at them. Maria Luca. Then Piaga, Avila Bagasi in it, Nabu Bagasi in it. That Ludi of Deno. The Yaute of Duidon Piachai. Tini Loga Yima, Chadoni Gumama. Mariamuri, below Miale, Ya Anumpia Thedes or Duer. How to get Kali Luat and Pia Matinda Atiga, Pia, Tema Muigan air to a sheen.
သူသိတော့အခုလေအာဟမင်းနဲ့ယေဇဗေလကိုဘုရားစီရင်အဲ့စီရင်မဲ့ကိစ္စကို prophet အေလိယလာပြောတယ်ဗျလာပြောတယ်ကဲ300ခန်းကြီး21အငယ်21ကနေ26เนาะဒါ prophet အေလိယအဖြစ်အာဟမင်းနဲ့သူ့မိန်းမကိုလာပြောတဲ့စကားကဲကျွန်တော်တို့ဖတ်ကြည့်မယ်ထောက်ပြမိန်တော်မူသည်ကတစ်အပေါ်သို့ဘေးဥပရောက်စေမည်ချက်ချင်းပဲဘုရားသခင်ကအေလိယအဖြစ်တော့ပြောခိုင်းတယ်အေလိယလည်းမင်းတော့ပြောတဲ့ဒီနာဘုတ်ကိုတဲ့သူတို့လင်မယားနဲ့မတရားတက်ပြီးသူ့ချောင်သိမ့်လိုက်ပြီတဲ့အဲ့သူကငါ့ကိုអော်တယ်တဲ့အဲ့တော့မင်းအာဟကိုတခါတော့ပြောတယ်အာဟမင်းနဲ့သူ့မိန်းမပေါ်ဘေးဥပရောက်စေမယ်ပြောတယ်ကျမ်းစာမှာရေးထားတော့ရှင်းတယ်ပရောဖက်အေလိယအာဟကိုပြောတယ်မင်းနဲ့မင်းမိန်းမမင်းတစ်မျိုးလုံးပေါ်ဘေးဥပရောက်စေမယ်ကောင်းခြင်းရောက်စေမယ်မပြောဘူးနော်ကျမ်းမာခြင်းရောက်စေမယ်မပြောဘူးနော်လုံခြုံခြင်းရောက်စေမယ်မပြောဘူးနော်ယောဂပျောက်ကင်းခြင်းရောက်စေမယ်မပြောဘူးနော်ဘာရောက်စေမလဲဘေးဥပရောက်စေမယ်ဘာလို့ဘေးဥပရောက်စေတာလဲအဲ့ဒီဘယင်ကမတရားလို့ဘယ်ဘယင်လဲအာဟမင်းနဲ့သူ့မိန်းမယေဇဗေလကျမ်းစာပြောရှင်းတယ်ဒါရီအားလုံးကျွန်တော်ပြောတဲ့စကားမဟုတ်တမန်ကျမ်းစာအကုန်ရှိတယ်ဖတ်ကြည့်မင်းတို့အိမ်နဲ့မင်းတို့တစ်မျိုးလုံးကိုလာမယ်တဲ့တခါလေလူဆိုတာကတခုဆိုဟာချက်ချင်းလုံးလိုက်မှချက်ချင်းကောင်းတယ်ပေါ်လိုက်မှလူဟာကြိုက်တာဖះဆိုတာကမှတ်ထားပြဖះကတချို့အရာတွေကိုချက်ချင်းမလုပ်ဘူးတစိမ့်စိမ့်လုပ်တာတစိမ့်စိမ့်လုပ်တာဖះရဲ့လုပ်တဲ့အရာတွေကလှတယ်ဟိုလူငယ်ခစ်စကားနဲ့ပြောရင်အကွက်တွေလှတယ်ဖះလုပ်တဲ့အကွက်တွေလှလူကတော့သိတဲ့အတိုင်းပဲဟာလူတွေးနေအခုလောက်ပါလားတော်ကြလောက်ပါလားခဏနေလောက်ပါလားမဟုတ်ဘူးဖះတကယ်သူအချိန်တန်မှသူလောက်တာဒါပေမဲ့သူလှပါပါလို့တည်တည်သက်သက်လောက်တာအခုလေအေလိယနဲ့ပြောခိုင်းတာမျိုးလင်မယားနဲ့ဟောဦးတဲ့ဘေးဥပရောက်မယ်တို့ပြီးတခါပြောတယ်ဣသရေလမြို့ရွာ၌ချုပ်ထားသောသူဖြစ်စေအလွတ်ပြေးသောသူဖြစ်စေအာဟအမျိုးယောက်ျားများကိုပယ်ဖြတ်မယ်ပရောဖက်အေလိယအာဟကိုတခါပြောတယ်မင်းအမျိုးတဲ့ထောင်ထဲမှာရှိတဲ့မင်းအမျိုးဖြစ်တဲ့မင်းအမျိုးတွေဒီဣသရေလတပီလုံးမှာဘယ်ပြေးပြေးမလွတ်ဘူးတဲ့မင်းအမျိုးအကုန်အသက်ခံရမယ်ဒါဘာသူပြောတဲ့စကားလဲတမန်ကျမ်းစာပြောတာကျော်ပြောတဲ့စကားမဟုတ်တမန်ကျမ်းစာအတိအကျပြောတာမင်းသူများကိုမတရားလုပ်တာမင်းတယောက်တည်းလုပ်တာမင်းလင်မယားမင်းတို့လင်မယားနှစ်ယောက်လုပ်တာဒါပေမဲ့တစ်မျိုးလုံးနာမယ်မင်းမျိုးတွေထောင်ထဲမှာရှိအပြင်မှာရှိအိမ်မှာရှိတစ်မျိုးလုံးကိုဘုရားရှင်းပါတယ်အာဟမျိုးယောက်ျားအကုန်ပယ်ဖြတ်မယ်ပြီးဆက်ပြောတယ်ငါအမျက်ကိုနှိုးဆော်သောအပြစ်နဲ့ဣသရေလမျိုးကြီးပြစ်မှားစေသောအပြစ်ကြောင့်အာဟကဘုရားအမျက်ကိုနှိုးဆော်တာဒီကနေ့ချစ်တော်ညီကိုမောင်တို့ကျွန်တော်ကဘုရားအမျက်ကိုနှိုးဆော်လို့မဖြစ်ရဘူးဘုရားရဲ့မျက်နှာတော်ကိုဖူးမြင်တော်သူဖြစ်ရဘုရားရဲ့မျက်နှာတော်ကိုချီးမွမ်းပြီးရှာတတ်သူဖြစ်ရဒီမှာတော့အာဟကကြည့်ဘုရားရဲ့အမျက်ကိုစွလိုက်တာတောင်ဒီနေ့လောကကြီးမှာမှတ်ထားဗျလူအမျက်စွတာကလူကဒေါသပြေငြိမ်ရောအေးဘုရားအမျက်စွရတယ်ဆိုတော့သိကြောက်ရတယ်ဘုရားသခင်အမျက်စွရင်အဲ့ဒီမှာအမျက်တော်ဆူးချရင်ဘယ်အရာမှတားလို့မရတော့အာဟဆိုတဲ့ဘယံမတရားတာလှုပ်လွန်းတာဘုရားအမျက်ကိုသွားစွတယ်ဘာမှမှတ်ထားပါမတရားတာလှုပ်တာဘုရားအမျက်ကိုစွတာနဲ့အတူတူပဲဘာလို့လဲကျွန်တော်ကိုးကွယ်တဲ့ဘုရားတရားတယ်ဘုရားလူတယောက်ကမတရားတာလှုပ်တဲ့ရွေးသူဘုရားအမျက်ကိုသွားစွနေတာအခုလည်းတော့ကြည့်ငါအမျက်ကိုနှိုးဆော်သောအဖြစ်ဘုရားရဲ့အမျက်ကိုသွားပြီးနှိုးဆော်တာဣသရေလမျိုးကိုပြစ်မှားစေသောပြစ်ကြောင့်တင့်အမျိုးကိုနေဘတ်သားရေရောပေါင်အမျိုးနဲ့ကျမ်းစာမှာနေဘတ်သားရေရောပေါင်ဆိုတာကဘုရားကိုမထီလေးစားလုပ်တယ်ဘုရားလူတွေကိုဒုက္ခတွေပေးတယ်နောက်ဆုံးအဲ့နေဘတ်သားရေရောပေါင်ဘယင်မဲ့သူလေသူရောသူ့မိန်းမရောသူ့မိသားစုရောသူ့တမျိုးလုံးဟာခွေးတွေဝတ်တွေသေးရအဲ့ဒါရေရောပေါင်လို့ခေါ်တယ်ဒါမှမဟုတ်အာဟတ်ကိုလည်းအဲ့ဒီ prophet အေလိယတခါတည်းတော့ပြောတာဘုရားကပြောခိုင်းမင်းအာဟတ်ကိုအပြီးပြောတယ်မင်းတို့ရဲ့ very senior ဒီရောပေါင်ဆိုတာအာဟတ်တဲ့အရန် senior ကြတဲ့မြောက်ပိုင်းရဲ့ပထမဆုံးပြင်မှာတိုင်းပြည်နဲ့ချမ်းကွဲတဲ့ချိန်မှာတောင်ပိုင်းရဲ့ပြင်ကရောပေါင်ရှောမုံသားမြောက်ပိုင်းရဲ့ဘယင်ကရေရောပေါင်အဲဒီရေရောပေါင်ပြောတာ
တောင်းဣသရေလတိုင်းပြည်မှာပထမဆုံးပြည်ကရှောလူဒုတိယပြည်ကဒါဝိဒ်တတိယပြည်ကရှောလုံအဲရှောလုံပြည်တိုင်းပြည်နှစ်ချမ်းကွဲသွားတာအဲတိုင်းပြည်နှစ်ချမ်းကွဲတဲ့ကမြောက်ပိုင်းကိုအုပ်ချုပ်တာကအဲရေရောပေါ့တောင်ပိုင်းကိုအုပ်ချုပ်တာကရောပေါ့တောင်ပိုင်းရဲ့မြို့တော်ကယေရုရှလင်မြို့မြောက်ပိုင်းရဲ့မြို့တော်ရှမာရိမြို့အဲမြောက်ပိုင်းရဲ့ပထမဆုံးပြည်ကရေရောပေါ့သူ့အမျိုးတစ်မျိုးလုံးကခွေးတွေဝတ်တွေရတာဘာကြောင့်လဲမထီလေးစားလို့ဣသရေလ12မျိုးမှာ10မျိုးကသူ့ဘက်ပါပါအဲ့10မျိုးသူဘာလုပ်လဲဒါမျိုးမှာနွားတကောင်ဘေရရှေဘမျိုးမှာနွားတကောင်ထားပြီးဣသရေလလူမျိုးတွေတဲ့မင်းတို့အဲဂုတုပြည်ကနေခါနာပြည်ပို့တာမင်းတို့ဘုရားသခင်မဟုတ်ဘူးတဲ့အဲ့နွားတွေပဲဣသရေလတွေကအဲ့နွားတွေကိုလွှဲမဆိုတာထိုင်ရှိကိုးပြီးဘုရားသခင်အမျက်ဆူးရှားတဲ့ကအဲ့ရေရောပေါင်နဲ့တစ်မျိုးလုံးကိုဘုရားစီရတာဒါကြောင့်အခုလဲဒီ prophet အေလိယနဲ့ဘုရားသခင်တခါတည်းပြောတာအခုကျွန်တော်လေ့လာနေတဲ့အာဟက9ယောက်မြောက်ပြည်မြောက်ပိုင်းရဲ့9ယောက်မြောက်ပြည်သူ့ရဲ့ very senior ပထမဦးဆုံးဘုရင်ရေရောပေါင်အမျိုးခွေးတွေဝတ်သေးတာတောင်းကျမ်းစာပြောတယ်တင်းအမျိုးကိုနေဘတ်သားရေရောပေါင်အမျိုးနဲ့အခိယသားဘာရှာမျိုးကဲ့သို့ငါဖြစ်စေမယ်ဘာရှာမျိုးလဲရုပ်ပြဆင်းပြသေးရတာဘာရှာဆိုတာလဲဘုရင်ပဲသူလည်းမတရားလုပ်တာဒုက္ခတွေပေးနောက်ဆုံးရုပ်ပြဆင်းပြသေးရအဲ့လိုမျိုးဖြစ်မယ် prophet အေလိယအတိတ်ကြလာပြောတာပြောပြီးတဲ့ပြင်တခါနဲ့ prophet အေလိယပြောတယ်မင်းမိန်းမဟောပါတခါလည်းပြောမယ်သူ့မိန်းမအာမင်းရဲ့မိန်းမနာမည်ဆိုယေဇဗေလအမှုမှာထောက်ပြမိန်တော်မူသည်ကထောက်ပြမိန်တော်မူသည်ကလူမိန်နာမဟုတ်ထောက်ပြမိန်တော်မူသည်ကယေဇယေလမြို့နားမှာခွေးတို့သည်ယေဇဗေလကိုစားမယ်မိမသေရင်နဲ့ခွေးစားနိုင်မယ်တဲ့အဲယေဇဗေလဆိုတဲ့မိန်းမဘသူသမီးလဲဆိုအေဒုံမင်းကြီးအေသဘာလရဲ့သမီးဘယင်သမီးအာဟယူထားတဲ့မိန်းမဘယင်သမီးဇိဒုံမင်းကြီး sorry အေဒုံမဟုတ်ဇိဒုံသင်ဖတ်ချင်ဓမ္မရာဇဝင်တတိယဆောင်ခန်းကြီး16အငယ်31ကိုဖတ်ချင်ဓမ္မညာဆိုပထမတတိယဆောင်ခန်းကြီး16အငယ်31မှာယေဇဗေလအဖေနာမည်အကြောင်းရေးထားတယ်ဇိဒုံမင်းကြီးအေသဘာလသမီးယေဇဗေလဘယင်သမီးဆိုတာတာတေလောင်ဆိုတာညာတော့ဘယင်နဲ့ညားတဲ့ဘယင်ကလည်းလူဆိုးအဲ့ဘယင်ကလည်းအာဟမင်းဆိုကျမ်းစာမှာတိတ်ဆိုးတယ်ဗျမိန်းမရောယောက်ျားရောမတရားတွေလို့အဲ့ဒီချိန်မှာပဲအေလိယဘာပြောလဲအေးမင်းအမျိုးအာဟမျိုးထောင်ထဲမှာရှိထောင်ပြင်မှာရှိအိမ်မှာရှိမင်းတို့အမျိုးအကုန်ဖျားရှင်းမှာမလွတ်ဘူးတဲ့အေးမင်းမိန်းမလည်းမြို့ရိုးနားမှာသေမယ်ခွေးစားမယ်တကယ်လဲမှန်တယ်ဗျအဲ့ယေဇဗေလသေတဲ့အခါမှာအဲ့ယေဇဗေလသူများတွန်းချပြီးသေတာနောက်တစ်ခါဒီပုံကြည့်သုံးတက်အမြင့်ပေါ်ကနေသူများတွန်းချပြီးအဲ့မိန်းမပြုတ်ကျသေးတယ်ပြောကြတာအတိဆိုးနဲ့သေရတယ်သူသေသွားတဲ့အချိန်မှာမိနစ်ပိုင်းတွင်ခွေးတွေကလာစားတာသူအယိုးအသားမရတော့ဥကောင်းကွန်လက်သေးကွန်တွေပဲရတော့တယ်ဘာကြောင့်လဲ prophet အေလိယပြောတဲ့အတိုင်းသွားပြည့်စုံဒါမိမသေရင်မိမခွေးစားခံရမယ်နော်ဒါကြောင့်ယေဇဗေလမြို့သားမှာခွေးတို့ဒီယေဇဗေလကိုစားလိမ့်မယ်အာမျိုးဒီမြို့ထဲမှာသေရင်ခွေးစားမယ်မြို့ပြင်မှာသေရင်မိုးကောင်းငယ်ငှက်စားလိမ့်မည်ဟုမိန့်တော်မူကြောင်းကိုအာဟအာဆက်ဆို၏အာမင်းတို့ကပြောမင်းမြို့ထဲမှာသေရင်လည်းမင်းကိုခွေးစားမယ်မြို့ပြင်မှာသေရင်မိုးကောင်းငယ်ငှက်စားမယ်ပြောချင်တာမြို့ပြင်မှာသေရင်မိုးကောင်းငယ်ငှက်စားမယ်ဆိုတော့ငှက်ထဲမှာအသေးသားစားတာလရအရှင်သားမစားဘူးသေမှစားလရတွေကသစ္စာရှိတယ်စစ်ပွဲတွေမှာဆိုရင်เนาะဒီလရတွေအများကြီးပဲစစ်မြေပြင်တွေမှာဆိုရင်လူတော့မသိမချင်းဆိုထိုင်ဆောင်နေတာငှက်ကသစ္စာရှိရနော်မသိမချင်းမစားလူအသက်ရှူရက်သွားမှသူစစားတာပြောချင်တာမင်းမျိုးကမြို့ထဲမှာသိခွေးဆမ်းမယ်မြို့ပြင်မှာသိမိုးကောင်းငယ်ငှက်ဆိုတာလရစားမယ်လို့ပြောတာလရစားမယ်ငါစားလိုက်မည်မိန်တော်မူကြောင်းကိုအာဟအားဆက်ဆို၏အာဟနဲ့ယေဇဗေလလှုပ်လိုက်တာလေနာဘုတ်ရဲ့စပြည့်ဥယျာဉ်နဲ့မြေကြီးကိုသိမ့်ပြီးအခြားမတရားလေးသူတို့လှုပ်လိုက်တာတည်ငါလေးဗျဒါပေမဲ့သူတို့ပြန်ရိတ်သိမ်းရတာမိသားစုလိုက်အမျိုးလိုက်ရိတ်သိမ်းရတော့ဘုရားသခင်ကတရားတွေ
သူစိုက်တဲ့တိုင်းရိတ်သိမ်းခိုင်းတယ်သူထင်တာဟာငါတို့နိုင်သွားပြီတဲ့မဟုတ်ဘူးသူတစ်မျိုးလုံးပြန်ရှုံးသွားတာဘယ်သူရှိမှလဲဖျားရှိလူရှိမှတော့သူနိုင်သွားတယ်ဒါပေမဲ့ဖျားရှိမှရှုံးသွားဒီကနေ့လောကကြီးမှာဖျားရှိမှရှုံးတော့သူကဘာလှုပ်အစမပြေတော့အေးဖျားရှိမှအောင်မြင်တော့သူကဘယ်ရောက်မျက်နှာပွင့်လာတယ်အာမင်ယောသက်ကြီးဖျားရှိမှအောင်မြင်တော့သူတို့ကသူဘာလှုပ်အစပြေတယ်အာဟတ်ကြီးဖျားရှိမှရှုံးသွားတယ်သူဘာလှုပ်အစမပြေတော့တောင်းဒီနေ့ကျွန်တော်တို့ကဖျားရှိမှရှုံးသူမဖြစ်ဖျားနာမနဲ့ဖျားရှိမှအောင်မြင်တော့သူဖြစ်ဒီကနေ့လူရှိမှရှုံးတာနိုင်တာခဏတော့မိတ်ဆွေဖျားရှိမှရှုံးပြီဆိုပြီးပြီဘာမှအဆင်မပြေတော့ပြီးတော့ဆက်ပြောတယ်ဗျအာဟတ်နဲ့တူသောသူတယောက်မှမရှိခင်မွန်းယေဇဗေလတိုက်တွန်းသည်ကိုထောက်ပြရှိတော်၌ဒုစရိုက်ပြုလို့၍ကိုရောင်းတော်သူဖြစ်အာဟတ်ကမိမစကားမိမလည်းဆိုးတယ်မိမသူမိမပြောတော့အကုန်လိုက်လို့တယ်သူတောင်းတယ်အာဟတ်နဲ့တူတဲ့သူတယောက်မှမရှိဘူးတဲ့မင်းထောက်ပြရှိမှဒုစရိုက်ပြုပြီးမင်းကိုမင်းရောင်းစားတဲ့သူတဲ့အာဟတ်ပြောကြတယ်မင်းအုံတော့မရှိတဲ့သူလို့ပြောရတယ်အတူတူပဲမင်းမိမပြောတဲ့အတိုင်းပဲမင်းအကုန်လိုက်လို့နေတာတဲ့ဒါကြောင့်လည်းမင်းအမျိုးမင်းမိမအမျိုးဒီလိုတန်ခတ်ခံဒါအေလိယရဲ့နံပါတ်5နမိတ်လက္ခဏာဘုရားခင်ပြောတဲ့အတိုင်းအေလိယလာပြောနေတာအဲ့ဒါအေလိယပြောနေနောက်ဆုံးထောက်ပြသည်ဣသရေလမျိုးသားတို့ရှေ့မှနှင်ထုတ်တော်မူသောအာမောရိမျိုးသားပြုသမျှအတိုင်းရုပ်တုစင်တို့ကိုစီးကပ်၍ဆက်ဆုပ်ယွန်ရှာပွဲမှုကိုပြု၏အာဟမင်းကဘုရားခင်မကြိုက်တဲ့ကိုးကွယ်မှုတွေလုပ်တောင်ဘုရားခင်သူ့ဘာဖြစ်လဲအလွန်ယွန်ရှာတယ်တောင်ကျမ်းစာထဲမှာဒီအာဟတ်နဲ့ယေဇဗေလပြင်းထန်စွာခံစားပြီးမှသေရအဲ့တော့ဘယ်သူ prophet ပြုတာလဲအေလိယတောင်ကျမ်းစာထဲမှာအာရီထဲမှာငါဆိုးတဲ့ငါရှိတယ်နံပါတ်1အာဟတ်မဲအခုကျွန်တော်လေ့လာတယ်အရန်ဆိုးတယ်နံပါတ်2အာခဇိဆိုတာအာဟတ်သားတိတ်ဆိုးတာလာမယ်သူ့အကြောင်းလဲလာလိမ့်မယ်နောက်ကျွန်တော်နေတိုင်းနားထောင်ရင်သင်နာကြားလိမ့်မယ်အဲ့အာခဇိဘယ်လောက်တောင်ဆိုးလဲဆိုနံပါတ်3အာသလိဆိုဘယင်မသူ့မီးတွေကိုတတ်ပြီးသူ့သားနေရာမှာဆိုနန်းတက်ထိုင်နောက်ဆုံး9နှစ်ကြာတဲ့အခါသူသေရတယ်အသေးဆုံးနဲ့သေရဘောမတရားလို့နံပါတ်4အာခန်ဆိုယေရီခေါမြို့ပစ္စည်းမယူပါနဲ့ဆိုတော့သွားယူပြီးဖွက်ထားတော့သူ့ကြောင့်သူ့မိန်းမသူ့တစ်မျိုးလုံးခဲနဲ့ပေါက်သက်ခံကျမ်းစာမှာဆိုးတဲ့အာတွေနံပါတ်5အာဂတ်မင်းဆိုတာကအာမလက်လူမျိုးတွေရဲ့ဘယင်ဣသရေလလူမျိုးတွေကိုဒုက္ခပေးတဲ့အခါနောက်ဆုံးသူကိုယ်တိုင်ခေါင်းဖြတ်ပြီးသတ်ခံနောက်ကျမ်းစာမှာဆိုးတဲ့ရှိတယ်နံပါတ်1အာဟမင်းနံပါတ်2အာဂဇိမင်းနံပါတ်3အာတလိဘယင်မနံပါတ်4အာခန်နံပါတ်5အာဂတ်မင်းအဲ့ဒီအာအလွန်ဆိုးအဲ့ဒီအာအကြောင်းတရားဟောရင်အဲ့ဒါတရားဥချက်တစ်ပုဒ်ထွက်တယ်ဒါဒီကနေ့တအားပဲရှိသေးတယ်ဒါပေမဲ့ကျမ်းစာမှာကောင်းတဲ့အာတွေရှိပါတယ်အာဗြဟံအာဗြဟံကြတော့ကောင်းတယ်အာဒံကြတော့ကောင်းတယ်ဆိုတော့သူနားမထောင်လို့သူကြဆုံးသွားတယ်နောက်အာသဆိုရဘရင်သိကောင်းတယ်အာသမင်းကြီးကရန်ကောင်းတာအဲ့အာသမင်းကြီးရဲ့သားယောရှဖတ်ဒါကောင်းတဲ့အာတွေစိုးတဲ့အာပါလေအာဟန်အာဂဇီအာသလီအာခန်အာဂတ်ဒီကနေ့ညနေသင်အဲ့အာသိတာတော့မှသင်တို့အတိတ်ပဲရှိတယ်တောင်းဒီကနေ့ကျွန်တော်လေ့လာတာနာဘုတ်ကိုမတရားတတ်တဲ့အာဟတ်နဲ့ယေဇဗေလမတရားလုပ်တာတွေအားလုံးကိုသူတို့သားစင်မေးစရိတ်သိမ်းရသူတို့လုပ်လိုက်တာခဏပဲဒါပေမဲ့သူတို့ကနှစ်နဲ့ချီပြန်ရိတ်သိမ်းရနောက်ဒီကနေ့ကျွန်တော်အနှစ်ချုပ်ဆင်ခြင်စရာကအာဟတ်နဲ့မိသားစုပေါ်ဘေးဥပရောက်လာတာဘာကြောင့်လဲမတရားလို့ဒါပေမဲ့သင်နဲ့သင်မိသားစုပေါ်ကောင်းခြင်းယောဂကင်းခြင်းကျမ်းမာခြင်းငြိမ်သက်ခြင်းလုံခြုံခြင်းကိုဖျားပေးနိုင်တယ်ဘာနဲ့သက်ရှင်ရမလဲတရားသောအမှုတရားသောအရာနဲ့သက်ရှင်ဖြောင့်မတ်ခြင်းနဲ့သက်ရှင်နှုတ်ကပတ်တော်နဲ့သက်ရှင်ဖျားမကြိုက်တာဖယ်ရှားပြီးသက်ရှင်သင်အိမ်ကိုဘေးဥပကင်းလို့ပြီးဖျားကတဲ့လက်ဝဲဘလူ1000လက်ရဘလူ1000လဲပြီမဲ့သင်တို့အိမ်ကိုမထိခိုက်ရအောင်
ဖះကွက်ကမှဖြစ်တယ်။နောက်ဒီကနေ့ဖះခင်မနှစ်သက်တာဘာမှမလုပ်ဘူး။ဖះနှစ်သက်တဲ့အမှုကိုသာပြုကြပါစို့လို့အားပေးရင်နောက်ဆုံးအဖြစ်ပြက်လေးတစ်ခုပြောပြီးတော့နေကုန်းချုပ်ချင်တယ်။တခါတော့ကအမေတယောက်ကဆရာဝန်တယောက်ကိုအကြည့်ကျဖုန်းဆက်ပါတယ်။ဆရာလာပါဦး။ကြွရင်မှကျွန်မသားလေးအခုဒုက္ခတွေရောက်နေတယ်။ဆရာလာကယ်မရမယ်။ဒီဆရာဝန်ကသူတို့မိသားစုရဲ့ family doctor မိသားစုဆရာဝန်ဖြစ်တော့ဟာဆရာဝန်ကချက်ချင်းရောက်လာတယ်။ဟာရောက်လာတဲ့အခါမှာအမေနဲ့သားနဲ့အဲကန်းထဲမှာဗျာများနေအဲ့ဒါဘာလဲဆိုတော့ခလေးကတကြားလုံးရမ်းကြိုက်တယ်။ကြိုက်တော့တကြားလုံးကြိုက်တဲ့ခလေးကဘာလို့လဲဆိုတော့အဲ့ခွက်ထဲမှာတကြားလုံးခွက်ထဲမှာအဲ့တကြားလုံးတွေကို तू ကဘာလို့လက်ကြီးတဆုပ်ဆုပ်ထားပြီးတော့ဟာအဲ့ခွက်ထဲကနေသူ့လက်ကိုထုတ်လို့မရဘူး။သူ့မင်းကပြောတယ်လွတ်ချလိုက်ပါသားရဲ့အဲ့ဒါလည်းမရဘူးလက်ကတည်းကနာနေပြီ။အနာခံပြီးတော့ဒီမှာတရားလုံးတင်းဆွဲနေတယ်အဲ့တော့အမေကပြောလို့မရအောင်ဆရာရဲ့ဒုက္ခပေါင်းခလေးကလက်နာတော့မယ်ဒါကြောင့်ဆရာဝန်ကရောက်လာပြီးတော့ဆရာဝန်ကပြောတယ်ဒါမင်းအခုအဲ့ဒီလက်ထဲမှာရှိတဲ့ကြားလုံးမင်းလွတ်ချလိုက်မင်းလွတ်ချလိုက်ရင်မင်းလက်လဲလို့လည်းကူထုတ်လို့ရမယ်အခုမင်းကိုဆရာကကြားလုံးထက်ကောင်းတယ်ချောင်းမဆိုးတဲ့အလွန်အရသာရှိတဲ့chocolate ကျွေးမယ်မင်းတကြားလုံးရမ်းချောင်းဆိုးမယ်ဒီ chocolate ကကြားချောင်းဆိုးတာမင်းတို့အဆင်ပြေမယ် dark chocolate ဟာမင်းတို့ခါခါလေးနဲ့စားလို့ရမ်းကောင်းမယ်မင်းအဲ့ဒါလွတ်ချလိုက်မင်းတကြားလုံးကမင်းတို့အရမ်းချောင်းဆိုးနေတယ်ဒါပေမဲ့မင်းကို chocolate ကျွေးမယ်ဟာအချိန်မှာပဲခလေးကစုပ်ထားတာဒါပေမဲ့ဆရာဝန်ကဘာပြောလဲ chocolate အထုပ်ကြီးပြမင်းတို့ဒါပေးမယ်မင်းဒါလွတ်ချမှဒါရမှာအဲ့ဒါလေးခလေးကစဉ်းစားပြီးမှအမေကလည်းပြောတယ်တားမင်းလွတ်ချလိုက်မင်းလက်လည်းထုတ်လို့ရမှာချောကလက်ရအဲ့ကြမှာခလေးကသဘောပေါက်ပြီးလွတ်ချလိုက်တဲ့အခါခလေးလည်းလက်ထုတ်လို့ရတယ်ဆရာရှိကချောကလက်လည်းရတယ်အမေကဗျာများတာခလေးလက်နာမှာဆိုလို့ခလေးလက်တစ်ခုဖြစ်မှာဆိုလို့ဒါပေမဲ့အဲ့လက်နာတာတစ်ခုဖြစ်တာခလေးကတစ်ခုအဲ့ဒီချောတကြားလုံးစုပ်ကင်ထားလို့ဒီနေ့လောကကြီးမှာကျုပ်ဖျားမကြိုက်တာတွေစုပ်ကိုင်းပြီးဆွဲထားရင်မှတ်ထားကိုပဲနာတာအဲ့မှာတော့ကျွန်တော်တို့ကသတိထားရတယ်ဖျားမကြိုက်တာအတင်းမစုပ်ထားအောင်လွတ်ချလိုက်ရဒီနေ့အာဟန်နဲ့ရေစပီလာဖျားမကြိုက်တာအတင်းစုပ်ပြီးဆွဲတဲ့အခါနောက်ဆုံးသူတို့ပါဆုံးရှုံးတော့ဒီကနေ့ကုနာဆရာဝန်ကဲတော့ကုနာခလီလီကဲတော့ဆရာစကားကိုသူနားထောင်လိုက်တယ်တကြားလုံးလွတ်ချလိုက်တာလက်လဲထုတ်လို့ရတယ်ချောကလက်လည်းရတယ်ဒီကနေ့ချက်တော်ညီကောင်မကျွန်တော်ဘာတွေစုပ်ကိုင်ထားလဲဖျားခင်မကြိုက်တာတွေဖြစ်ရင်သင်လွတ်ချလိုက်သင်ကိုဖျားကဒီထက်ကောင်းတဲ့အရာနဲ့ပြင်ဆင်ပေးမှဖြစ်တယ်ကျမ်းစာသူရောက်ချင်းစီတိုင်းဖျားခင်သားပြီးကောင်းချီးပေးပါစေ God bless you all ကျွန်တော်ကျင်ညာစရာကတော့ကျွန်တော်ဖန်တနင်္ဂနွေနေ့မြန်မာစံတော်ချိန်နနက်9:00 နာရီခွဲတိတိမှာကျွန်တော်ဒီကြောက်ရည်တွင် Faith Baptist Church ဒီ page ကနေပဲကျွန်တော်ကြောက်ရည်ယုံကြည်ခြင်းနဲ့ချင်းသင်တော်ရဲ့တနင်္ဂနွေနေ့ဝိပုကိုးကွယ်ခြင်းကိုကျွန်တော်ပြုလုပ်မှာဖြစ်ပါတယ်ဓမ္မဒေသနာကိုကျွန်တော်ပဲဝင်ငှမှာဖြစ်ပါတယ်နောက်ပါဓမ္မဒေသနာခေါင်းစဉ်ကကာဒီရှာဘနာဆိုဘာလဲကျမ်းစာမှာကာဒီရှာဘနာဆိုတာအလွန်တရာမှသိတဲ့အကြောင်းအရာဖြစ်တယ်ဣသရေလလူမျိုးတွေတော့သမိုင်းဝင်တဲ့အဖြစ်ဖြစ်တယ်အဲ့ဒါကိုကျွန်တော်နက်ဖန်နက်9:00 နာရီခွဲမှာသင်ကြားမှာဖြစ်တယ်ဒါနက်ဖန်နက်9:00 နာရီခွဲမှာ10:00 နာရီခွဲအတွင်းမှာကျွန်တော်ဒီတနင်္ဂနွေဝတ်ပြုကိုးကွယ်ခြင်း online ကနေပြုလုပ်မိဖြစ်သောကြောင့်ကျွန်တော်အားလုံးကိုနှွေးထွေးစွာကြိုဆိုတဲ့ကြောက်ရည်တွင် Faith Baptist Church page ကနေ live stream အဖြစ်လွှင့်မိဖြစ်တဲ့ကြောင့်ကျွန်တော်အားလုံးပဲဝင်ရောက်ကြည့်ရှုနိုင်ကြောင်းသင်တို့အားလုံးကိုနှွေးထွေးစွာကြိုဆိုကြောင်းဖော်ပြလိုပါတယ်ဒီကနေ့ကတော့အေလီယာရဲ့နမိတ်လက္ခဏာကျွန်တော်9ခုမြောက်ပြီးသွားပါပြီကြန့်ရှိတဲ့6ခုကိုတော့လာမယ့်တနင်္လာနေ့မြန်မာစံတော်ချိန်ညနေ3:00 နာရီခွဲမှာကျွန်တော်ပြန်လည်ပြီးတော့ဝင်ခါမှာဖြစ်ပါတယ်နေ့ရက်စင်တိုင်းကြည့်ရှုခွန်အားယူတော်သူအားလုံးဖျားသခင်သားပြီးကောင်းချီးပေးပါစေ God bless you all sit down စက္ကပ်ကြပါစို့အဖဖျားကျေးဇူးတင်ပါတယ်ဒီကနေ့ကြားရသောတရားစကားတွေအားလုံးရဲ့နှလုံးသားမှာမြင့်ဆွဲစေပါတိဆောက်ဆရာဖြစ်စေပါအထူးသဖြင့်ကျွန်တော်တို့ကိုဖျားကဘေးဥပကင်းဝေးလျက်တတ်တာခြင်းနဲ့ကောင်းချီးပေးခြင်းနဲ့ဖျားပါဒါဒီကနေ့ကျွန်တော်ဖျားမနစ်သက်တဲ့ຢာတွေဘာမှမဆုတ်ကိုင်မိပဲနဲ့ထိုຢာတွေကိုလွတ်ချလျက်ကိုရရှိကတတ်တာခြင်းဘေးဥပကင်းဝေးခြင်းချမ်းမာခြင်းငြိမ်သက်ခြင်းကောင်းကြီးကိုတာပြီးခံစားရစေပါသူသဖြင့်မချမ်းမာတဲ့သူအားလုံးကိရှုနာမနဲ့ချမ်းမာစေပါသူသဖြင့်မတ်နန်းရဲ့မိဘတွေဖြစ်တဲ့ဥဆယ်မြန်နဲ့တကွဒေါ်မေရီယန်တာပြီးချမ်းမာစေပါ
Piana Jen Lawa Piakinzi, Chamajin, Payapa, Toothpick, no living tree, near Guatamimia, Chamaziba, no Situ, no Basogi, no Greece, Toothpick Papia, Gazia, Grow, Itamimia, Tavi, Chamaziba, I mean, no Guadona, Town, Piago, Miochi, Jinjang, Chamajin, Gamji Biba, and the Tan at what Midazu, the Logo, Chamajin, and Payapa, a toothpick, and no, the same Lawa Chamaziba. Pipa Mashira, the me Josephine, and what there is an email on here, Tata, Toothpick, Silver, Bright, Goratamiji, and Midazugo, Chamajin, and Tavi, Paya Tomuba, Ma E. and Mibamia, Taji, Chamaziba, Toothpick, Chanodi, Name Popia, Shilo, the Chori. Name ma popia we made Chamajan Annie needed to the Akon Chamaziva, COVID-19 Kanzan needed to the Akon Chamajin and Payetomuba, Imanila, Nechenkri and then Oya Pasiero, Chamajin and Payepa, Shida Winadega, Lumyak Chen, Kamji Piro Muba, Ground Toothpick, Nanyu, Midanzu, Tavi Chamaziva, COVID Yoga Mobe, Cha Yoga, Shemiasule, Chamaziva, 2 oxygen Chan needed today, the Bawali Shuyen and Piantala Ziva, Chansura, Chwechata, Namjauda. Na Sida, after shoot chata, Dari Alunega, Lumyak Chen Quebiba. I just sit down with the man, the Muni Chayo de Nikoro, Gotain Way, Gamji Biba. I think I Tita when you do Pianabanka, La Semiata when you were. Near said ideas are not town Jinja, Tavi, Goroletto, Quekaba, Sanide, Tamili Nergua, Idaji, Anaga, Miolen down Sudo, Yamia Piwa, Sonenzo, Maza, Chabiro Muba, just be man no any me. Gamji Piba, 2 Chamajin and Paya Badigini, Chare, Muni Madi, Gala Semieta, Chama, Nanziba, Kimon, the Netamili, Gamji Piba, a toothpick, Dr. Yecho, Unerwa, Adinini Rumasa, Midazu, Tamulo, Mazaji Urumasa, Along with Tavi, Chamajin and Paya Domuba, Goro, the Guinea Nepal, Chayo de Uang Tan 2, Tavi, Chamajin and Paya Bado, Emma Way. Uang Tan 2 degree, Nasanane, Mingla Nepal Lema, the Nepangala, Semia, the King Yuna, Kanzaya Zero Muba, Gota Chonergua, Anon no se, Gamji Piba, Piago Chite, Anogo, Chamajin and Payepa, Kimon the Demoboma Quekaba, the me Grace, Dayu Chamajin and Payepa. It is down on the Aluna Yama. The Churi Journal Memo Popia, we may online at the Jare, down Jade, Gobiwaziba, Munisha, Alun, Tashi Chama, and Yanziba. Mingla Nepal Chao to Alun Gamji Piba. Oh no, when Zado to the ye, Chashi de Midazuri Alun Temu Piba, go when the Migani Council of Mupuan Nanziba. Pidane Daisa Ligu, Machin down Tidigani, Lumia Chen Gamji Piba. Jogari de Lumia Chen Piba. The Chuniari Magu, ye chibi doka yawni de, ye Yochaziba, the Chu Sip Bibi doka yawni de today. Gezayiri, Saziari, Siwari, Mayang Nine Niari, Miaiba. Dari Chemi Yau Sebi 3 Ataku Pian Sapu Goro Atasapido Muba. Yani Sudanani Anu, Goro Nanya Mami Chow, Nana Goshen Camilo Daro, that Shino Winano, the one to Piatan Obama, Yang the Channel Jonian Quagajin Chamajin, the Shajan Nanyan Green and Gamji Rudi, Chichu Kwan, you don't do Mian at that side way doing the Alum Bodo, Dolagao, Yamapi Nekabaji, Bodo Dolagao, Yoga, Kimwe, Jin and Gua, Gamji Menglaru, the Gala Semiata of the Shitini Bazido. Amen. Jesus de Mare, Chishudo to Mianerwa, that's I do doing the Alubu, Piakin Gamji Pibazi, online break the Alu, and now yoga, Ninji, Gamji Kansaya Bazi. God bless you all. Such a day.